Hallelujah. Amen. Hallelujah. Amen. Ya thakin ye chizu ro thube chim ma ba de di ni cha ya la cha de te tu te da di stay at di ya ni more or so the attendor the alum go to be attendor on it to so no set by the Yashin, Yakayo County paper say online meet us to the alum go let a to be no set by the online member delay the name with Malan Mayo like the online member the alum go let a to the dia chow the net attendor when it ma alum go let. ပြောပြချင်ပါတယ်ကျွန်မအနေနဲ့အတူကောက်လေးပေါ့เนาะအတင်းတော်ရဲ့တမိုင်းအနေငယ်ပြောချင်ပါတယ်ဒီအတင်းတော်ကိုဖျားသခင်ကဖျားသခင်ကြီးစိုးတော်ချောင်းပေါ့เนาะ2007 October 7 မှာဒီရဒီ ထုံးဆောင်မှာပဲလူ နှစ်ဆယ်နှစ်စခဲ့တာဖြစ်ပါတယ်ဒီနေ့ကအတင်းတော် ဒီချဲမှာစက်ခနစ်လုံးလုံးတော့ပြောပါဘူးအနည်းငယ်ပေါ့နော်တနစ်တာလေးပဲကျွန်မပြောချင်ပါတယ်ဒီနေ့တနစ်တာပေါ့နော်အရင်2007ချွန်ဒီပေါ်ချွန်ဒီ3ရက်နေ့ဒီနေ့အကြားထဲမှာမင်္ဂလာဆောင်တဲ့သူက7တယောက်ရှိပါတယ်7ဆုံးပေါ့နော်အမြန်မာပြည်မှာဆောင်တဲ့အဖွဲ့တွေလည်းပါခိုင်းတာဖြစ်တယ်ပြီးတော့ကလေး newborn baby ပေါ့เนาะဒါဆက်တယောက်မွေးပွားပါတယ်ပြီးခါမှာတေဆုံးတော့သူတွေပေါ့နော်အင်ဒိုပြန်နေတော့သူတွေအတော့လူကြီး၄ယောက်နဲ့ကလေး၃ယောက်ရှိပါတယ်ဒီခါမှာနစ်ချင်းခံပေါ့เนาะဒီနေ့ပါဝါတာဘက်ဇင်ဒီချင်းခံတဲ့အယောက်ဦးရတော့ကိုယ်ဆက်နဲ့၃ယောက်ရှိပါတယ်လို့ပြီးခါမှာဒီစနေအတွင်းမှာ နယူးမင်ဘာအတင်းတော်မှာအတင်းသားတစ်တရာ322ယောက်ရှိပါတယ်လို့ဒီကမှာအခုဒီနေ့အထိ82ယောက်ရှိပါတယ်လို့ပြီးတော့အတင်းသူတင်သားတွေအားလုံးပေါင်းတော့1900လေးစနစ်နှစ်အိမ်ရှိပါတယ်လို့ပြီးတော့အတင်းသူတင်သားတွေအားလုံးပေါင်းတော့1900လေးစနစ်နှစ်ယောက်ရှိပါတယ်လို့ဒီကအနေနဲ့ပေါ့နော်ကျွန်တော်တို့အတင်းတော်ဘယ်လိုဝိဒေယောင်များရှိသလဲဆိုတာ ที่เจเนี่ยมีอย่างชื่อได้สุเยสุเมมาอตูกောက်อเนเนี่ยจมาดิเนี่ยเต็มอย่างน่ะဖြစ်ပါတယ်လို့